ဒီမဲ့တဲ့ရေမင်္ဂလာပါပါညာကျွန်တော်ကတော့ဇွန်လင်းထပ်ပါဆိုတော့ကျွန်တော်ဒီနေ့မှာကဖူဒိုပရိသတ်ကြီးအတွက်ဆိုင်မဆိုင်နဲ့မိတ်ဆက်ပေးကြပါတယ်စားဆိုင်လေးမိတ်မဆက်ခင်မှာကျွန်တော်တို့ရောက်ရှိနေတဲ့နေရာလေးရင်ပြရမယ်ကျွန်တော်တို့ရောက်ရှိနေတဲ့နေရာကအလုံမြို့နယ်မှာပေါ့နော်အလုံမြို့နယ်မှာရောက်ရှိနေတာဆိုင်လေးကတော့ဂျာလေးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကစကန်ဟောင်းဖန်ရှင်နိုင်ဆိုတဲ့ဆိုင်လေးရောက်ရှိနေတာပါဆိုတော့ဒီဆိုင်မှာဘာရလဲကျွန်တော်ဒီလိုက်ကြည့်အောင် Let's goမင်္ဂလာပါဗျာ။ဟဲ့ဒီအေးနေရတယ်။ဘာ။အကိုကစိုင်းနေကိုရောက်ပြီပေါ့နော်စိုင်းနေကိုရောက်ပြီဆိုတော့ဟိုကစိုင်းရဲ့ decoration ကိုအရင်ပြောပြရမယ်ဒီကစိုင်းနေရောက်လာတဲ့နည်းနည်းလေး attention တစ်ခုရောက်သွားပါလဲဆိုတော့အပြင်မှာပူလောင်ပြီးတော့သဲခုံလုံးတွေအရင်မြင့်နေတဲ့အချိန်တောင်မှစိုင်းနေရောက်သွားရင်အကောင်တော့ငြိမ်းချမ်းသွားစေအောင်ဒီကအဲ့လိုအေးအေးလေးနဲ့ကောင်ဒီလားဟို classic ဆော့ဆန်လေးနဲ့အရင်မိုက်တယ်အဲ့ဒါလေးကနောက် color လေးလည်းမိုက်တယ်သူတို့ပြင်လာ decoration လေးနဲ့မိုက်တယ်ဆိုတော့နောက်ပြီးကျဲလဲကျဲနေရာလဲစိုင်းတကလည်းတော်တော်ကျဲကျွန်တော်အခုထဲထဲဝင်လာတော့စိုင်းနေမှာခုံနေများရွေးရှိတဲ့တော်တော်ကျယ်တယ်ဆိုတော့တကယ်ချင်းနေချဲချင်းလို့ပြောရအောင် AC လာချင်းနေဆိုရင်ဒီမှာပို့ရအဆင်ပြေရလို့ထင်တယ်တော်တော်မိုက်တယ်ဆိုတော့အဲ့ဆိုရင်အကုတ်ကိုဒီသဘောထမင်းတွေက၄ယောက်သာပဲနော်၄ယောက်သာကျွန်တော်လိုမျိုးဟိုတယောက်တည်းလာတိုင်းပဲ၄ယောက်သာစိုင်းတော့အဆင်ပြေတယ်အဲ့လိုလာစိုင်းစားဘာမှတယောက်တည်းလာရင်၂ယောက်သာစိုင်းစားအဆင်ပြေဆိုတော့သူက၄ယောက်သာဆိုရင်ဟင်းအား၈မျိုးအထိပေးရလားဟုတ်တယ်သူကဟင်းကို၂မျိုးရွေးလို့ရတယ်ဟောဟောဟင်းအားနှစ်မျိုးရအောင်ဟောအဲ့ဆိုရင်အဲ့ဆို၄ယောက်သာတစ်ဆက်ပဲပြီးပြီးွားရင်အဲ့ဒါပြီးွားရင်ဟိုခုနကပြောတဲ့ဒီဆိုင်ရဲ့ favorite ဖြစ်တဲ့ beauty and beast beauty and beast နေပြီနော်ဟုတ်ပါစေစံကြီးတမဆိုတော့နောက်ပြီးတော့ဒီမှာကကျွန်တော်တရားတော်ကသူကဒါပေးနေအကုန်လုံးလက်လက်ခံနေလို့တရားရတယ်နောက်ပြီးရှင်းမှာပေးလေးထောင်လာတယ်ကောင်းတာလေးမှာသူအကေပေးပါတယ်အဲရှင်းလို့ရတယ်နောက်ကိုကတော့ delivery ရှိရတယ် delivery ကဒီအလုံမျိုးနယ်ထဲမှာဆိုတော့လောက free ပို့ပေးရအာဆိုတော့အလုံလိုအလုံသားတွေတော့ဒါတော့တော်တော်မိုက်တယ်အဲတခြား way နေရာတွေလည်းပို့တယ်ဆိုတော့ way ဆိုတော့ရောင်းကုန်မျိုးတွေမှာနော်အလုံမျိုးပို့တယ်တော်တော်များများမျိုးနယ်တော်တော်များပို့တယ်ဒီက delivery နဲ့ပဲပို့ကြတယ်ဆိုတော့အဲ့ဒါလည်းမိုက်တယ် pay ရှိရယ် ipay မှာဖုန်းနံပါတ်ရှိရယ်သွားမှာပြီးတော့ပေးဆိုလို့ရတယ်ပြီးရင် design ကိုကိုယ်တိုင်လာပြီးတော့လည်းစားလို့ရတယ်မနက်ကအ6ခွဲလောက်ဆိုတော့လေမော်နီတာနဲ့ဆက်ရပြီည9နာရီတိ AC ပဲတနေ့ကုန်။နောက်ပြီးဒီဆိုင်လေးကနေရာလေးလည်းကျယ်တယ်။နောက်ပြီးတော့ decoration တွေလည်းမိုက်တယ်ဆိုတော့တငယ်ချင်းတွေလာကြတယ်။ဒါမှမဟုတ်အဲ့လိုမိသားစုလိုက်လာမှဆိုရင်ဒီအဆင်နဲ့ပြေ။ဆိုတော့အရသာရောဘလို့နေမလဲမသိဘူး။ကျွန်တော်မှားတိုင်းခဏနေတော့ရေးကြည့်ရမှာပေါ့။ Okay. Let's go.အဲအခုကျွန်တော်ခုနကမှားလာတယ်ဒီမှာစကောထမင်းရှေ့ကိုရောက်နေပါပြီဆိုတော့ဒီမှာရှင်းနေရများကြီးပဲရှင်းပဲသူကဘယ်လိုမျိုးလဲဟင်းက10မျိုးတုတ်နှစ်တောင်းလေးက6 0 8 10မျိုးပြီးရင်ဒီမှာဟင်းယူဟင်းယူလေးရယ်ပြီးရင်ဒီမှာထမင်းလေးရယ်ဆိုတော့ဒါကျွန်မက4ယောက်စားကျွန်တော်မှားတာက4ယောက်စားစကောမှားလာတာဆိုတော့စားကြည့်အောင်ဒီမှာစကောလေးနဲ့ဆိုတော့ဒီကောင်ကနေမဆိုင်ဘူးကျွန်တော်ဇင်းလုံးလေးပြောပြမယ်ဒီကောင်ကကျွန်တော်၄ယောက်ဆက်ဥစ္စာကျွန်တော်ဥစားမယ်ဟာဒီကျွန်တော်ဥစားကိုမှားတိုင်းဟာကြတော့15,500ဒီကောင်ကအဲကျွန်တော်ခုနကကပ်ပန်ဆက်လေးကပ်ပန်ဆက်ကကြတော့14,500ဒီကောင်ကကျွန်တော်ခင်းက6မျိုးရမယ်ဆိုတော့
Now we are family sashi, family saga jaro, chayo sa, chao sa, dong dong, gura maya. Do you want to hang out? China, she will ya, hang you ya, janet, the yoya, babi da. And don't have me a dahing the way tattoo, alum, you do ya, they were, goose, a dagger, laus, and tattoo ya, tattoo, and the door. A dahing so in a dot, lead on my, you, judge also, not how my eye. I am you. Pase, why you do your sakoli, and so is a horse, and you talk, sakon cool. Don't know. So, I didn't mind it. For now, God, you know, my life, Judy and B, dear, no? I can't leave that. Lead on my eye, Dima. That's how you demand these on you get the wishy, and I mean, how I ocean the bottom of your ocean is my teeth on painting. And now you see, not the nail of dying, and not that you will not change at the back, not about also, you know, barbecue down, shallow, and the barbecue, the young, oh, my dear. So, a cool, you know, my daddy, it is about a menu. So, Tigonga, ma, hang on, don't you? Don't you? Person. Tadia person, eh? Tadia person. I have a person, don't you? Being Tigonga, Tigonga, work a chin chat, work a chin chat. And you'll be the name, my mama. So, Tigonga, judge all you. Being ma, Jazz, Joshime, being, well, that more. More see, John. Oh, in civil document, being that a car him and him and a belly in a jar. Dear Savia, dear Savia, but she will ever put your body, we can be on the party. Being sometimes him and so let him join in it. So, Massage, mad, and Massage, mad, with that you were in three on it, and all 80 to your chin. Chia, mother. A dear break that chin tree. Some of ya. I don't know. So, Dodger. Hello. Hey, the channel. One even. One even. Dear little, do not call one. You don't need a green chain. Green chain one. Demand to know one man on it, beauty and peace to it. And yeah, you know, so to my mind, you understand, lady, my two are these don't you get the yard, and how I wish I could have got out of it. Now I should dig on here, say no, what? Lead on wire. So the child, the cinema. Julia Shuin Edo Balu, Natang Aya, Takuya, Natang Bi, Ono Tangu, Natang. Twenty Ono Tangu, she damn it, 20 out of the cinema, and then shall need to be. Kaliba, I am my wife. Oh, it's a. Yang lain, cuci cuci ni ni macam, eh, biar ni pasal macam ni,
วางเรื่องกับพ่อพ่อเลยเนี่ยแต่จ้าเราดีอย่างไอ้ที่ว่าสามีเราสาวจนเราที่มาสาวกว่าจะไอ้ฮาวายโอเชียนกับสาวกว่าตอนที่เราเป็นสาวที่เราเนี่ยตัวใหม่เนี่ยถ้าดีไซน์เราก็ไม่เบี้ยวนะที่ย้ายเนี่ยดีไซน์มาเนี่ยเฟรมเพื่อนเราสาวจีก็เนาะฟูดูซีซั่นนี้ก็เลยเราดีทุกมาดีไซน์นี้เนี่ยไม่เสร็จไปกันตัวไปเราทุกมาเลยฟูดูซีซั่นนี้เนี่ยไม่เสร็จไปวางเนี่ยส่วนสั่งเลยสั่งเลยจะช่วยจ่ายบ้างนะจะช่วยจ่ายด้วยจะซื้อง่ายเดี๋ยวมาเลยอ่ะไปมา